အနားမှာမမွေးနေလေနေနေရလားအဲ့ဒါမောင်အမြဲတမ်းကျွန်တော်စိတ်ညောင်းလုပ်နေတာကိုအယောပေးရနေနဲ့မနှက်ဖန်တရက်လုံးမှနာမှာကျွန်တော်ရှိမယ်ဟာမြောင်းဝင်ချွေးနေပါလားဒါဆိုရင်ကျွန်တော်တို့အလုံးကြိုက်တဲ့ Riot G ပဲ။ဒီနေ့ကြစားဆုံးရှုံးမှုများကိုပြန်လည်ထည့်တင်ပေးမယ်။အကောင်းဆုံး Riot G ။အဲ့ဒီအရာရဲ့အလုံးတမပို့ပြီးအရေးကြီးပါတယ်။ကျွန်တော်ပြောင်းလဲနိုင်အောင်ကြိုးစားကြည့်ပါမယ်။ကျွန်တော်ဆက်ပြီးကြိုးစားကြည့်ပါမယ်။ကျွန်တော်လည်းမအောင်စိတ်ညစ်အောင်လုပ်တာရများနေပြီ။မနေ့ကဘာနေလဲဆိုတော့မသိလား။ဘာနေလဲ။ဟာအဲ့မှာမမွေးနေလေနေနေရလားဟုတ်တာလေမမွေးနေအဲ့ဒါမောင်အမြဲတမ်းကျွန်တော်စိတ်ညောင်းလုပ်နေတာကိုအယောပေးရနေနဲ့မနှက်ဖန်တရက်လုံးမှနာမှာကျွန်တော်ရှိမယ်ပြီးတော့အခုထပ်ပို့ပြီးတော့မောင်စိတ်ချမ်းသာအောင်ထားမယ်စိတ်ညောင်းဘယ်တော့မှမလုပ်တော့ပါဘူးလို့ဂတိပေးမယ်တကယ်ပြောနေတာအဲ့လိုမကြည့်နဲ့တကယ်ပြောနေစိတ်ညောင်းမလုပ်တော့ကျေးဇူးအဆုံးပါပါမလေးကြောက်ခင်းစားဟင်စားကစားကြောမိကြိုက်လေဟုတ်ဆွဲကစားကြောတက်တက်လို့ဟုတ်ဆူးစားပါဘာခိုင်းနေရရှိပြန်ပြီဟဲ့မနေ့ကမိတယောက်နဲ့စိုက်ထိုင်လို့ရလားစားလားရပါတယ်ဗျာရပါတယ်ဟဲ့ဟဲ့ပြေသွားကြရှိမနေ့ပိုင်းညလို့ရှိရင်မရဲ့မွေးနေ့မမွေးနေ့လေးမှာမတူရှိနေကြတာကွာကျွန်တော်ကိစ္စနဲ့ပတ်သက်ပြီးတော့ငါသူ့စီကိုတာဝန်မကြီးတာတွေကများနေပြီကွာအားမနေ့ပိုင်းသူ့မွေးနေ့လေးကိုမတူရှိနေတာကွာတော့ပါဗျာတော့ပါဆိုင်ရငါတယောက်လေးလေးရကွာတက်ဒီမောင်မင်းကြော်ညာချင်းလို့နေတော့မင်းမှမသိဘူးမသိဘူးလေမဟုတ်ဘူးယူရစာချုပ်ထဲမှာအဲ့ချက်လည်းလည်းပါရဆိုတော့ငါလည်းမအောင်မပြောပြဖြစ်တာဘာမှမဖြစ်ပါဘူးဟုတ်ပြီလို့ရတယ်ကွာဒီကြော်ညာသချင်းလေးအဲ့လေကိစ္စကိုစီကန်းအနေနဲ့စာချုပ်နေတယ်အဲ့လောက်ထိလိုလို့လားကွာဒါကတော့သူတို့ကလုပ်ငန်းကြီးလုပ်နေတဲ့သူဆိုတော့ကွာအပြိုင်အဆိုင်နေများရတယ်များမှာပေါ့ပြီးတော့ငါတို့မမြင်နိုင်တဲ့ကိစ္စရယ်ဆိုတာလည်းအများကြီးရှိနေရပဲငါဒီစာချုပ်ကိစ္စနဲ့ပတ်သက်ပြီးတော့ဘာမှမပြဿနာတော့မရှိလို့ထင်တာပဲဟိုတည်းကမျိုးရဲ့ပန်းစိုးရံအလုံးကပြင်းလို့ရသွားတာအဲ့ဒါဆိုမှကွန်ပလိန့်တအားများလို့ပြီးလိုက်ပါကွာဘာလို့ဘာလို့ဖြစ်မှာလဲတော့တော့ခေါင်းကိုက်ဟုတ်အဝေးတစ်ခေါက်ခေါက်လာယူရယူရတယ်ပေါ့အဲဘွားတော့ပြောမလို့ဒီမှာဘာကနာမင်းတည့်ရမလားဟင်းဘိုးဆိုးသေးတယ်မင်းရတော့ပါပြီကွာဘာဖြစ်မနက်ပိုင်းမဝွေကြီးကကျွန်တော်သချင်းသွင်းမှုအတွက်စတူဒီယိုဒိတ်ယူလာတယ်တဲ့။အာမဖြစ်မနေလာခဲ့ပြီပါ။အဲ့တော့ဘယ်တော့မှမလဲ။သွားအောင်ပါဘော။မင်းလည်းဆိုင်ဖွင့်မနေနဲ့မင်းမှလိုက်ခဲ့။အဲ့ဒါဆိုရင်မင်းမှစီမင်းမသွားတော့ဘူး။မဲတက်နိုင်မလဲကွာ။ဒိတ်ကယူပြီးနေပြီဆိုတော့လောက်အောင်။လောက်ကကိုရေးကြည့်နေရမယ်။မမကနားလေအောင်ပြောပြလိုက်ပါ။ဟုတ်ပါ။အဲ့ဆိုလည်းမင်းမောင်ဖုန်းဆက်ပြီးကြိုးချောင်းပြပြလိုက်။ဒီချောင်းဆက်လိုက်။စာစေးတော့မရှိတော့ဘူးကွာ။စာတော့ဟာရ။အရှင်ကဒေါ်ယုံယောက်ျားဆိုအထင်ကြီးရဲ့ငါလဲ။ခုနှစ်တွင်မှာတော်တော်ပြောင်းလဲသွားပါလား။အချစ်ဆိုတာမျက်စိမှမရှိရပဲလေ။ငါတို့ချစ်နေတာပဲငါဘက်ကပဲရှော့တင်လာရရှော့ပြီးအရှင်လိုပျော်ပျော်ရွှင်ရွှင်နေဖို့ကြိုးစားရတော့မယ်ဟယ်လိုကိုမပါလို့နေလဲ
กูจังสงสารเนี่ยกูอ่ะบายลงนี่แหละฟ้องเปียวเลยอ่ะมาเปียวเลยจนอะคู่เฉยมาบาริเว้ยลงนี่ลงนี่จนลงนี่ละหาเนี่ยมาเนี่ยจนเนี่ยชื่อเยอะด้วยเปซามาตีเลยเนาะอืมจนอะคู่ပြောได้อย่างมาใส่ไม่สนเลยเนาะมาลงเลยกูเนี่ยจนมนัดพันอีจีเอไดเนี่ยတွေ့เสียอาชีโลမစီမလာနိုင်တော့ဘူးလို့ကျွန်တော်လမ်းမြေတောင်းပန်တာပါ။ရက်ဆက်လိုက်တာကိုရယ်မနဲ့ပြန်တွေ့အများကြီးမျောလင့်ထားတာသူ့အတွက်ပဲစဉ်းစားတတ်တဲ့ယောက်ျားတယောက်ကိုမျက်မျက်နှူးနှူးချစ်မိတာငါကန့်ဆိုးတာပဲHappy birthday ပါပို့ကျေးဇူးပါမနွေပို့ပြင်သွားလို့လားသွားပါဦးကြောင်းမဲသွားလိုက်ပါတော့အော်မသိပါဘူးမွေးနေ့ဆိုတော့ကောင်းလေးနဲ့များအပြင်သွားမလားလို့မသွားဖြစ်ပါဦးမနွေဘူးကြောင်းမဲသွားမှာပါအော်မနွေကိုလေကားလေးထားခဲ့ပြီပါလားဒီနေ့မနေ့တငယ်ချင်းမိသားဆောင်ရှိလို့ပြီးတော့တခြားတငယ်ချင်းတွေလည်းဝန်ခေါ်ပေးရမှာမလို့လေအော်ပို့ကြောင်းရင်လိုက်ပို့လိုက်မယ်ပြီးမှမနေ့ကပြင်လာပြလိုက်မယ်နော်ရပါတယ်မနေ့ရယ်မနေ့ကမင်္ဂလာဆောင်သွားဖို့ပြင်ဆင်ရအောင်ပါမလားပို့တက်စီငါပြီးတော့ပဲသွားလိုက်ပါတော့မယ်အားစိတ်ဟင်ကတော့ကားရမှာနော်ကျေးဇူးပဲနော不要来了啦。哦，好点就好。Happy birthday, 老婆。记住啊。不会问你哦，说话不露露鼻涕啊嘞。不会多少鼻哦，问你那啥班级拉布话露鼻啊，好不会。班级？不都拉布多啊嘞？所以啥子个高一点拉布多啊？不都了不得？哦，班级啊，少鼻哦，要养你的，不好我嘛去。阿祖就抓来了，那我带你去了。